ဟိတအနုပညာနဲ့စီမံခန့်ခွဲမှုဘာသာရပ်တွေကိုတနေရာထဲမှာတစုတစည်းနဲ့တင်ယူနိုင်မဲ့အပြင်အလုပ်အကိုင်အခွင့်အလမ်းတွေကိုပါဖန်တီးပေးမယ်မြန်မာအင်တာတိန်းမန့် and business center MEBC သင်တန်းကျောင်းကိုဇူလိုင်၈ရက်မှာသင်ကန်းကျောင်းကပြည်ထောင်စုရိတ်မော်မှာဖွင့်လှစ်ခဲ့ပါတယ်သင်ကြားရေးကိုဟိတနဲ့စီးပွားရေးပေါ်မှာအခြေခံထားပြီးနိုင်ငံတကာမှလိုဂိတပညာရပ်နဲ့စီမံခန့်ခွဲမှုတွေကိုဦးစားပေးသင်ကြားမှာဖြစ်တယ်လို့မြန်မာလူငယ်တွေအနေနဲ့အမားကိုကြောက်ရွံ့မနေပဲဖန်တီးမှုအသစ်အစ်တွေလုပ်တင်တယ်လို့ကိုအိမ်မင်းထက်ကပြောပါတယ်မှားသွားတဲ့အရာတစ်ခုဟာလဲကိုပိုင်ဟန်ဖြစ်သွားနိုင်တာကြောင့်စိတ်တွေကိုလွတ်လပ်ခွင့်ပေးပြီးသင်ယူကြဖို့လိုတယ်လို့ဆိုပါတယ်တကယ်တမ်းပြောမှဆိုဒီ subject က music business ဆိုတဲ့ subject ပေါ်အခြေခံတယ်နိုင်ငံတကာမှာဆို music နဲ့ဒီစီမံခန့်ခွဲမှုပါတဲ့ပေါင်းပြီးတင်ရသွားပြန်ကွာ creation တစ်ခုလုပ်ဖို့ဆိုရင်အကိုရိုးစီမှာပထမဆုံးဆက်ကမှားမှကြောက်တယ်မားမှကြောက်တဲ့အချိန်မှာအဲ့မှာပြဿနာအတက်အစ်စ်တရထွက်မလာတော့မားရွေးနေဆိုတာလည်းငါတို့လူသားတွေအဲ့ဒီတုန်းကမားချင်တယ်မားမှပဲဒါပေမဲ့အဲ့ဒါကလည်းစတိုင်တစ်ခုဖြစ်နေဖြစ်သွားနိုင်တာဒါကိုကလေးတွေသိဖို့လိုတော့ဗောနော်စိတ်က freedom ဖြစ်လေ creation ကိုပို့လုံးနိုင်တယ်အဲ့တော့လာကလေးက freedom ဆိုတော့ဒီလိုပုံစံမျိုးကိုဦးစားပေးသင်တာဗောနီးလေ MEBC သင်တန်းမှာကိုဝါသနာပါရကိုရွေးချယ်တက်ရောက်နိုင်မယ် MEBC General Public Program နဲ့တင်နန်းကာလတစ်နှစ်ကြာသတ်မှတ်ထားတဲ့ MEBC Certificate Program ဆိုပြီးနှစ်ပိုင်းခွဲခြားထားတယ်လို့ဆိုပါတယ်။တစ်နှစ်တင်နန်းမှာဂိတပညာရဲ့အပြင် Professional တယောက်ဖြစ်ဖို့ဘယ်လိုပြုမှုနေထိုင်ရမယ်ဆိုတာတွေကိုလည်းသင်ကြားပေးမယ်လို့ဆိုပါတယ်။ဒီလိုတင်နန်းကြောင့်မဖွင့်ခင်ကတည်းကအစိုးတင်နန်းအဖြစ်တက်ရောက်ခဲ့တဲ့ထက်နေကြီးကတော့ဘာမှမသိပဲသွားနေရတာထက်စားရင်တင်နန်းတက်ရောက်ပြီးရှောက်လန်းတာဟာအမှုပညာလောကရဲ့ကြိုးစားရင်ကြိုးစားသလောက်ရပ်တည်သွားနိုင်စေမယ်လို့ဆိုပါတယ်။ဘာပဲဖြစ်ဖြစ်ဟိုဘလိုင်းဘာမှမမြင်ရပဲနဲ့မသိဘဲနဲ့သွားနေရတဲ့ဆိုင်တော့သူနဲ့ထိုက်တင်တယ်ဗောနော်နေရာတစ်ခုတော့ရောက်နိုင်မယ်လို့ထင်တာပဲဟိုဒီတိုင်းသွားနေရောက်ချင်မှလည်းရောက်မှာလေအခုလိုကျွန်တော်တို့ဖြတ်သန်းနေတဲ့အချိန်တွေရဆိုရင်တော့အဲဒီလိုတင်တန်းနေတက်လိုက်တယ်သိသွားတယ်ဆိုလို့ရှိရင်တော့ဘာပဲဖြစ်သူစူးစမ်းစူးစမ်းတော့အထိုင်းလျောက်တော့ဒီလောကထဲမှာနေလို့ရမှထင်တာပဲဗျ MEBC ဆိုပြီးဖြစ်မလာခင်နှစ်နှစ်လောက်ခရဲကအစိုးတင်တန်းတက်ရောက်ခဲ့တဲ့ EC ကွေးကတော့အရင်ကအတန်မကောင်းပေမဲ့တင်နန်းမှာတေချာဆွေးနွေးပေးလို့အတန်ပြင်နိုင်ခဲ့တဲ့အပြင်အောင်မြင်ဖို့ကံနဲ့မဆိုင်ပဲနီးစနစ်တကျအသင်ယူနိုင်မှအောင်မြင်မယ်လို့ဆိုပါတယ်။ဆရာအိမ်မင်းထက်ဦးစီးတဲ့ဒီကြောင်းကိုလည်းဒီထက်မကအောင်မြင်ဖို့ဆူတောင်းပေးခဲ့ပါသေးတယ်။ဟောအရင်တော့အတန်ဟိုအလောက်ကြီးလေသချင်းနေဆိုလို့ရှိရင်ကြီးတာမဟုတ်ဘူးပေါ့။အဲဒီရောက်တော့မှပဲအဆရာတေချာတင်ပေးတယ်။ဟိုပြီးတော့ဟိုဆွေးနွေးရပေါ့ဆွေးနွေးပြီးမှတေချာကိုအတန်ပိုင်းပြန်ပြီးတော့ပြင်ရတယ်ပေါ့လေ။အဲအလိုပါဟုတ်တချို့ကြောင့်လည်းကံကိုပြောကြရတယ်ဒါပေမဲ့ကံတော့တိတ်မဆိုင်အောင်ပြဟိုတချို့အခွေထွက်နေကြရပဲဟိုတချင်းလေးနည်းနည်းဆိုလို့ရတယ်အဲ့လိုမျိုးဆိုနေကြမယ်ဒါပေမဲ့နီးစနစ်မှန်မှန်နဲ့သူတို့အဲ့လိုပေါ့ဟိုနားထောင်ရနဲ့တိတ်အစင်မပြေသူဆိုလို့ရှိရင်တော့သူတို့ကအောင်မြင်မှုတော့ခံရပါတယ်ဒီ MEBC တော့ဆရာအိမ်မင်းထက်ဦးစီးတယ်ဒီ MEBC ပို့ပြောဟိုဒီအောင်မြင်လာအောင်မြင်ပါစေပြီးတော့ရည်ချင်းရှိတဲ့အဲအစိုးရအများကြီးဝင်ထုတ်နိုင်ပါစေလို့စတောင်းပေးပါတယ်